ါပါအခုတစ်ခါမှာတော့ညတန်တာရေးသားထားတဲ့နောင်ယမွေးဝတ္ထုရှည်ကိုအပိုင်းခွန်အနေနဲ့ဖတ်ပြတော်မှာဖြစ်ပါတယ်။အိုးရုတ်တရက်လန့်သွားသည်။ပါတဖက်မှຫນွေကနေဖြစ်သွား၍မျက်လုံးဖွင့်ကြည့်လိုက်၏။မိုးအိတ်နေတာလိုက်ရင်ကလေးမျက်နှာကိုတွေ့လိုက်ရ၍ရင်ထဲအေးမြသွား၏။အင်းပေါ့ကလေးကလာနိုးတော့နိုးသွားတာပေါ့။ကတော့နော်မိုးကလေးကအမိုးပြုံးနေလို့မအိပ်ဘူးမဲ့နေတာ။အိမ်မက်မက်ပြီးပြုံးနေတာလား။ကလေးစကားကြောင့်ရုတ်တရက်မျက်နှာတစ်ခုလုံးထူပူသွားပြီးဒေါက်တာဟန်ဂျီကိုမလုံမလဲလှမ်းကြည့်လိုက်မိသည်ဒေါက်တာဟန်ဂျီကပြုံးရည်နေပြီးဟုတ်တယ်အမပြုံးလိုက်တယ်ပြုံးတာမှအရှက်ပြုံးပြအေကန်နာတော့အိုးမဟုတ်ရပါဘူးဒေါက်တာရဲ့ကျမတခါတလေအိပ်ပျော်ရင်ရည်ရက်ပြုံးတတ်လို့ပါအိန္ဒြေဆယ်ပြီးတင်းထားတော့လဲမျက်နှာတစ်ခုလုံးပူထူနေ၏ဆိုးလိုက်တာဆရာရဲ့အတိတ်ထဲကအနန်းလေးတစ်ခုနဲ့တောင်ရင်ခုန်နေရပါလားကလေးဖူမာတွေ့လားကန်းနီရွာလေးလေးတိတ်တားရတာပဲကလေးရဲ့ဒေါက်တာဟန်ဂျီကစကားလွှဲလိုက်ပြီးလက်ရာဘက်ကဘာကိုညွန်ပြလိုက်သည်ကန်းနဘူးပေါ်တွင်အုံအုံဆန်းဆန်းရွာလေးကိုလှမ်းတွေ့၏ជីမာတော့ကိုကိုပင်ကြီးအောက်တွင်ရွာချက်တည်းမူလာတန်းချောင်းလေးကိုတွေ့လိုက်ရသည်အိမ်လေးများမှာခြေတန်းရှိလေးများပင်ဖြစ်သည်ចောင်းလေးထင်းနေတော့ဥဥဟုတ်တယ်ကလေးရဲ့ဖူမာကြည့်ပါအောင်ကန်းနီဖရားလေးတပေါင်းလာဖျားပွဲလို့ရင်တိတ်စီတာပဲကုံမမို့ပေါ်တွင်တီထားတော့ထုံးဖြူဖြူဇီရီကြီးတစုကိုတွေ့ရသည်ဆောင်းနှံတလျှောက်လေကားအစင်းသည်ကန်းချေဘက်သို့လှည့်ထားပြီးជីမာတော်ချင်းနှင့်နှကောင်ကမြေကန်းဘက်သို့ခုံချတော့မရောင်ရောင်နှင့်လွန်စွာလက်ရမြောင်လာသည်ရှေးဖျားတစုဖြစ်ကြောင်းဒေါက်တာဟန်ဂျီကပြောပြနေ၏ပွဲတော်ဆိုရင်ဒီဘက်ဝန်းကျင်မှာလေတွေပြည့်နေတာပဲတောင်ကုန်းအစင်းတွေမှာလေကားတွေလှုပ်ထားတဲ့ရွာဘက်ကတက်ရင်ပြည်ပြည်လေးပဲကလေးရဲ့တောင်ကျေတွင်ရုပ်ပွားတော်တစုအမုံမိုးထားပြီးကန်းကျေဘက်သို့မျက်နှာလှည့်ထား၏အဲ့ဒီရုပ်ပွားတော်ရှိတဲ့ဆေးရက်လေးမှာဖျားဘူးလာလူတွေအပန်းဖြေနာဖို့ဖျားကိုအာရုံပြုဖို့အတွက်အကောင်းဆုံးပဲတိလာအမကြီးဖျားကုန်းတော်ဘောကနေကြည့်ရင်တိတ်လွမ်းမှုကောင်းတာပဲတွေးချင်ရာတွေးငေးချင်ရာငေးနဲ့စိတ်ကူးရင်လိုတိတ်ကောင်းတာပဲအမကိုကျွန်တော်တစ်ခါတော့လိုက်ဖို့အုံးပါပဲဒေါက်တာဟန်ဂျီကသူ့ဘက်မြားဦးလေကစားလိုက်သည်ဒေါက်တာကြီးရေစိတ်ကူးရင်နေဆိုတာမဖြစ်နိုင်တာကိုစိတ်ကူးရင်နာရေမဖြစ်သေးတာကိုကြိုတွေးတာရေကိုစိတ်ကူးရင်နာခေါ်တယ်နော်ကျမအဲ့ဒီလိုမမြင်တတ်ဘူးရှင့်ဒေါက်တာဟန်ဂျီစကားကိုပြန်လဲခြေပလိုက်တော့အခါဒေါက်တာဟန်ဂျီကပခုံးနှစ်ဖက်ကိုတွန်းလိုက်ပြီးအမစိတ်ကူးမမြင်တတ်ပါဘူးအတိတ်ကိုပြန်သတိရပြီးတွေးမိတာပေါ့ကလေးဆန်ဆန်နဲ့ကတိကတ်တ်ပြောတော့ဒေါက်တာဟန်ဂျီစကားကြောင့်တက်ပြင်းတက်တဲ့ချပြီးအလျှော့ပေးလိုက်သည်ဥကြည့်ပါဦးရေကနေအောင်ဖြစ်နေတယ်ကလေးကဒေါက်တာလက်ကိုဆွဲပြီးညွန်ပြလိုက်၍စကားပြတ်သွားသည်ကန်းနီဖျားကုံဘေးခွေမှရေသည်ကြည်စိမ့်နေ၏အဲ့ဒီရေစိမ့်ကကန်းနီချောင်းလို့ခေါ်တယ်ကလေးရဲ့တောင်ကျချောင်းရေဆိုတော့ကြည်တာပေါ့တောင်တွေကိုဖြတ်လာရတော့ရေမနောက်ဘူးလေဒီကစစ်တောင်းကြီးကြတော့မြို့ရွာအနှံစီပြီးဆက်လေတွေမပြတ်ခုံမောင်းတော့ဘယ်ကြည့်ပါမလဲစစ်တောင်းမြည်ရွာသည်နောက်နေသည်မြည်ရဲတဲ့တို့ကဲနီချောင်းရည်စင်းကအိန္ဒြေရစွာစီးစင်းဝင်နေသောကြောင့်ရေဝါတကန့်ရည်စင်းတကန့်ဖြစ်နေ၏ရင်ထဲမှာအလိုလိုအေးမြသွားသည်ဝေး၍ကြံနေတော့ကဲနီဖျားကုန်းတော်ကိုငင်းမြော်ကြည့်ရင်းကဆရာကိုတတိယလာပြီးမောဟိုက်လာ၏ချင်းထဲမှာရေဘူးကိုဖွင့်၍ရေတောက်လိုက်သည်ချူနှင့်တောင်ကူကတိတ်မဝေးလားစစ်တောင်းမြေကျော်ဆက်နေသည်ဟောဗျာစကားတွေအများကြီးပြောနေတဲ့ကျွန်တော်တို့နှစ်ယောက်ကရေမငတ်ဘူးအမကရေငတ်ရတယ်ဗျာဒေါက်တာတို့အစားအားချောင်းလို့ပေါ့ရေမော၍ချော်လဲရောထိုင်လိုက်သည်ကလေးကလည်းယခုမှရေတောက်ရန်တရိယာဟန်ဖြင့်ရေတခွက်လှမ်းတောင်းလိုက်သည်ထို့နောက်ရွေလေးအင်းအရှိစင်ရွာအနောက်စင်ရွာဟူသောရွာကြီးများကိုဖျက်ကျော်ပြီးဒိုအင်းတို့ရောက်ခဲ့သည်ဒိုအင်းတို့ရောက်သောအချိန်တွင်နေမွန်းတက်နေ၏ဆင့်အိုင်ရွာတွင်ချိန်ထား၍ဆင့်အိုင်တို့အရင်ဆင်းရသည်ရေအနှဲငယ်ကျသွားသောကြောင့်နှုတ်မြစ်များကမြစ်စိတ်တွင်တင်နေသည်ငယ်စဉ်ကတည်းကရွှွန့်နှင့်ရင်းနှီးတော်လဲမြို့ပေါ်မှာအနေများသောကြောင့်ရွှွန့်ကိုကြောက်မိသည်ကလေးကတော့ငယ်ရွယ်သူပြီးပြီးမိမိလက်ကိုဆဲ၍ညွန်ယုံရင်းအတော်လေးပြုံးနေသည်တောင်မြင်၌မြေပဲကင်းများကိုတွေ့ရတော့အခါအမတ်မထင်မ
mi mi do nan na me ywa ma mi bae ke mya ko tari ya mi di pi lo blo ma me phyaw ywe mya do a chang a ya ka le mya o sia ye nou yin mwe bwa ko so mo la ji la sia a khu bae mya yauk ni ba le no ho bya a ma ga lan shao yin mya ait pyo ni da la lo ho ba ye a mo ga le u u kho ni da cha la bi shwon phong ni do nyo ma jaw bi mi bae ke ne yauk la man no tari tha mi di dr han ji saka pyo ti ko ma ti lai ကိုအပြင်းနဲ့ကိုမို့ရီမော၍နေလိုက်သည်ကျွန်တော်တို့ဒူးအင်းရောက်မှနားမယ်နော်အမဒေါက်တာစီစဉ်ထားသလိုတာလုပ်ပါဆင့်အိုင်ကြီးရွာလူကြီးအိမ်တွင်ခဏနာပြီးအသင်ဆောင်နေသူများကိုကာကွယ်စည်းထိုးပေးသည်လူ15ယောက်မှခဏလေးသာဖြစ်သည်ထို့နောက်ဒူးအင်းတို့ခရီးဆက်ရသည်ဒူးအင်းရွာကဆင့်အိုင်နှင့်မဝေးလာပေမဝါရွာတို့မသွားတော့ပဲဒူးအင်းကြီးရွာလူကြီးအိမ်၌စရဲချပြီးကာကွယ်စည်းထိုးပေးရသည်မဝါရွာနှင့်ဆင့်အိုင်မှကြံနေသည့်လူများကိုပါဖိတ်ခေါ်၍ထိုးပေးရသည်ကာကွယ်စည်းသည်အရေးပါကြောင်းသိနေ၍စီယုံစရာပင်မလိုတော့ပေထိုမှတဆင့်ပရဲတို့ပိန်ငေါလီလေးနှင့်ကူရသည်တောင်ထွန်းနေတော့ကြောင့်လေကိုကန်းဆက်မြောက်မီရထားရပြီးရေထဲဆင်းလျှောက်ရ၏ရှိတလုံးကမြုပ်တော့ရေထဲတွင်ကလေးပျော်နေ၏ကျေပြန့်တော့တောင်ကုန်ကိုတွေ့ရတော့ခါကလေးကဝမ်းသာအားရပြေးလွှားခုံပေါက်လေသည်ညနေချိန်ဖြစ်သောကြောင့်ကန်းဆက်တွင်ရေချိုးကြတော့ရွာသားများကိုတွေ့ရတော့အခါကလေးကအော်ဟစ်ပြီးနှောင်ရင်မွေးထန်လို့ပြေးလာလေသည်မိုးရေကလေးရေချိုးခြင်းနဲ့မြစ်ထဲမှာရေချိုးခြင်းနဲ့အိုးမြစ်ရေထဲမချိုးရဘူးကလေးရဲ့ဟင်ချိုးခြင်းနဲ့ဟိုမှာသူများတွေတောင်ချိုးနေပြီပဲမချိုးပါနဲ့ကလေးရဲ့စစ်တောင်းမြည်ကြီးကဧည့်သည်မချိုးရဘူးဘာလို့လဲနေစဉ်ကလေးကအစွမ်းလန်းလေးတစ်ခုကပျောက်ရည်မသွားပြီကလေးကပါဇက်ကလေးဟပြီးတအံ့တအောငင်းနေစဉ်အမကလည်းဗျာကလေးစိတ်ကိုလန့်အောင်မပြောပါနဲ့ရေချောမသိပဲရေစင်းချိုးတဲ့ဧည့်သည်တွေအတွက်ရံများတာပါရေချောနားလေတဲ့ရွာကန်လူတွေနဲ့အတူတူချိုးရင်ဘာမှမဖြစ်ပါဘူးဗျာဒေါက်တာဟန်ကြီးကိုငေးကြည့်နေမိသည်သူသည်ဆရာကဲတို့ဝင်ပြောနေပြီနားပြီးတော့ချိုးကြတာပေါ့ကလေးရဲ့ဟေးဒါမှတို့အမိုးကကလေးကမိမိလက်ပမိုးကိုနမ်းပြီးမြေရိုင်းဖြစ်နေတော့မြေခွက်ကျဲကြီးတဲတွင်ပြင်းရင်ကလက်ပြာငင်လေးများကိုလိုက်ဖန်နေ၏ကလေး၏လေမောရောင်ကောင်းဝင်လေးသည်ညနေတင်းတောက်ချိန်နှင့်အပြိုင်လှနေ၏ကလေး၏အသားဖြူဝင်ဝင်လေးသည်နေရောင်ကြောင့်ရဲရဲတောက်လှနေသည်ကလေးကိုမိမိကမျက်နှိုးစွာငေးနေစဉ်ဒေါက်တာဟန်ကြီးကမိမိကိုမျက်နှိုးစွာငေးကြည့်နေသည်ကိုသတိမထားမိပေအမဟင်ခေါ်လိုက်မှသတိဝင်လာပြီးလှည့်ကြည့်တော့အခါရှုံးလဲ့နေသောမျက်ဝန်းအစုံကြောင့်ရင်ဖို့မောဟိုက်သွား၏တိမ်တောက်ချင်းကအကျဉ်းနဲ့နေသူတောင်လှတယ်နော်အမကပိုလှတယ်ဗျချက်ကနေဆရာကိုသတိရမိ၍နာကျင်စွာပြုံးလိုက်သည်ဦးဦးတော်တော်လည်းမလာသေးဘူးအမိုးရဲ့ကလေးအမေကြောင့်ကျန်းတိုက်နေရမှဆက်ကနေမော်ကြည့်လိုက်သည်ကလေးကအိမ်ပေါ်ဝရင်ထိုင်ရင်ဒေါက်တာဟန်ကြီးကိုမျှော်နေ၏ဒီနေ့ဂျူဒီကြတဲ့ထင်းနဲ့ကလေးရဲ့မိုးလည်းတတိမထားမိကိုမူတာသုံးလိုက်ပြီးနေ့လယ်ကအဖြစ်အပျက်လေးတစ်ခုကိုပြန်မြင်လာမိသည်လက်ဖက်ကြိုက်တော့ဒေါက်တာဟန်ကြီးအတွက်လက်ဖက်တုပ်ယူလာမိသည်ဒေါက်တာဟန်ကြီးအတွက်မန်တီလျက်နဲ့ယူပါဦးနဲ့တစင်မြင့်တို့အုပ်စုကပြောင်းတလုံလုံနဲ့အတင်းယူဆကြသည်ရင်မွေးစိတ်ထဲတွင်ဘလို့မှမဖြစ်ပေစပိန်နှင့်ဈေးပြေးပြီးရွှေနဂါးမှတောင်းဝေ၍တုတ်ပေးမည်ဟုစဉ်းစားနေသည်ကဲမောင်လေးအတွက်မကြမ်းအောင်ကိုစားပစ်ပြီဟဲ့တစင်မြင့်ဤစကားကိုမကြမ်းဟန်ပြုလိုက်သည်ဤကဲတို့အနောက်အပြောင်မျိုးခံနေရ၍အထူးအဆန်မဟုတ်တော့ဒေါက်တာဟန်ကြီးကမျက်မှောင်ချီ၍ဝင်လာပြီးအမလက်ဖက်တွေရောဟောခုပဲယူပါဦးတို့စားလိုက်တယ်လေယူပါဦးကပြောင်ချေချောနဲ့စားလိုက်၍ဒေါက်တာဟန်ကြီးကအန်ကျိရင်ကိုစားခြင်းလို့မှာထားတာသူတို့ကကွာလှုပ်ပြီးကျမအခုပဲတော့ဝယ်ပြီးထပ်လှုပ်ပေးမယ်မကြဘူးခဏလေးပဲပြေးရပြေးချောင်းဝင်ပြောပြီးအပြင်ထွက်မိအပြူနေပါစေအမမောနေမယ်ကျွန်တော်လိုက်ဖို့ပေးမယ်ရပါတယ်ကျမပါလာသွားပါမယ်လိုက်ဖို့မယ်ဗျာစုအတင်းလိုက်လာ၍သူ့စပိန်ထုတ်ကကယ်ရီယာမှာထိုင်လိုက်လာရသည်တိတ်ခတ်တာပဲဟိုကပြောကြတော့မယ်ပြောလို့ကောင်ရွှဲလိုက်တာ
အထင်လွဲစရာဖြစ်အောင်မလုပ်ပါနဲ့တော့တာရဲ့ကျမတို့ရိုးရိုးခင်ကြတာကိုသူများတွေအထင်လွဲနေအောင်မယ်ထင်ထင်ပြသူ့အာဘာမှအဆက်မပြောတော့ဘူးလက်ဖက်တော်ဝယ်နေအထိသူကကန့်လိုက်လာသည်ဈေးထံမရောက်ဘူး၍ရောင်ချချာဖြစ်နေတော့သူ့အာသဘောကျမိသည်အပြန်သူနဲ့အတူပြန်လာတော့အခါရင်ထဲတွင်တစုံတစ်ခုအတွက်လေးလံ့နေ၏တာဟင်မမီစီယောဝါမှာတွေ့လိုက်ရတော့အမျိုးသမီးကြီးကြောင့်သူ့ခြေလံတုံသွား၏အမျိုးသမီးကြီးကတားဟုမကြည့်ပဲမိမိအားခြေဆုံးကောင်းဆုံးကြည့်နေသည်မမီဘယ်တော့မှရောက်လဲတားဟုကြုံဖုံးဆက်ရောပေါ့မဆက်ရှင်လို့တမင်ထလာတာအခုဘယ်ကပြန်လာတာလဲဈေးကမမီတားလက်ဖက်တုပ်စားခြင်းလို့ဒီကအမကိုဝယ်ခိုင်းရတာမမီသူကနှောင်ရင်မွေးတဲ့အမဒါကျွန်တော်မမီလေမိမိကပြုံးပြတော့လဲဒေါက်တာဟန်ကြီးအမေကမပြောမဲမဲ့ပြ၍အော်သူ့ကိုအတော်လေးတော့လှတာကွယ်ရင်ထဲမှာထိတ်ခနဲဖြစ်သွားပြီးအမျိုးသမီးကြီးကိုပြန်ကြည့်လိုက်သည်တခုခုကိုဆက်ပြောလျင်မိမိကခုခံရန်အသင့်ပြင်ထား၏လာမမီတားရင်သွားစို့အမခဏနော်လက်ဖက်တုပ်ထားနဲ့ကျွန်တော်မမီကိုပို့ပြီးပြန်လာမယ်သူ့မိခင်ကိုအတင်းဆွဲခေါ်သွားသည်ဒေါက်တာဟန်ကြီးသည်လှုပ်ရှားရှိနေသူထင်းရဇလုတ်တက်ကြောင်ပေါ်လွင်နေ၏ယခုလည်းမာပြစ်အောင်မာထားသေးသည်သို့သောမိမိလက်ဖက်မတုပ်ဖြစ်ပါဝိုင်းကြည့်နေကြသောမျက်လုံးအစုံကိုရှောင်ရှားရင်းတစ်နေ့လုံးပင်မနေ၏ထို့ကြောင့်နေ့လယ်ကမိခင်လာထား၍ဒေါက်တာဟန်ကြီးလည်းလာတော့မည်မထင်ဒေါက်တာဟန်ကြီးအားမျိုးနေသည့်ကလေးအားတနာမိလာသည်ညနေတိုင်းဆာလာပြပေးနေတော့ကြောင့်မျောနေခြင်းဖြစ်သည်မလာတော့ပါဘူးကလေးရဲ့သူဂျူတီရှိနေတယ်အမိုးညားတယ်ဟိုမှာဦးဦးဒေါက်တာလာပြီကလေးကပျော့ပျော့ဆူဆူနဲ့ပြေးစင်းသွားသည်ဒေါက်တာဟန်ကြီးကခြံဝါတွင်ပြုံး၍ရက်နေ၏ခပ်ပါလားဒေါက်တာရဲ့တူတူလေးညင်းညူမင်းရင်ကရင်ထဲတွင်အလိုလိုပြီးပြီးဆုံးသွားသည်ဟုထင်လိုက်မိသည်သို့သောကလေးကဲတို့တက်လက်စွာပျော်ရွှင်ခြင်းသောစိတ်ပုထုဇဉ်ပြီးပြီးတာယာခြင်းနေသောစိတ်တို့ကိုချက်ချင်းရုပ်သိမ်းလိုက်သည်ကလေးကဒေါက်တာဟန်ကြီးလက်ကိုဆွဲရင်းစီဝေလိုက်သောအတန်လေးဖြင့်မိုးကလေဦးဦးဒေါက်တာမလာတော့ဘူးဂျူတီကြတယ်တဲ့မိုးညာတယ်မိုးညာတယ်ကလေးနဲ့ပတ်သက်လျင်လင်ညာတက်လာပြီဖြစ်၍ကလေး၏ဆွဆွဲချက်ကိုအပြစ်မတင်မီအိမ်မော်တက်လာတော့ဒေါက်တာဟန်ကြီးကိုလှမ်းကြည့်ရင်ကတစုံတစ်ခုတော့အမေကိုမေးချင်နေသည်သို့သောကလေးရှိတွင်ဘာမျှမမေးလို့၍မျက်နာလွှဲလိုက်ရသည်သူနှိမ့်လေစားမစားလိုက်ရတော့လက်ဖက်တို့ကိုတုပ်၍ကျွေးရန်အတွက်မိဖို့ကြောင့်ဘက်တို့ထွက်လာသည်အပြင်ဘက်တွင်မောင်းနေပြီဖြစ်၍မိဖွင့်လိုက်သည်ဒေါက်တာဟန်ကြီးပြုံးနေတော့လဲမျက်လုံးများကရည်ဝင်နေသည်တစုံတစ်ခုကိုဖုံးခွဲထားသလိုလိုထင်လိုက်ရ၏။အော်သူ့ကိုအတော်လေးတော့လှတာကွဲ့။သူ့အမေဤမဲပြုံပြုံးလိုက်သောစကားကနှင့်ခနဲ့တဲ့အတန်သာနားသေးတို့ဝင်လာသည်။ထိုခဏ၌ပင်မိမိကိုမိမိအပြစ်တင်နောင်တရမိသည်။ပြတ်သားတော်မိမိစိတ်သည်ဤဒေါက်တာအားအဘယ်ကြောင့်တွေ့တွားနေရသနည်း။တခါတရံတွင်မိကိုအားထားကျင်သောစိတ်ကိုအလိုလိုက်မိသောကိုယ်စိတ်ကိုသာအပြစ်တင်မိသည်ဧကံမှကလေး၏တိတိတတအတန်လေးပြန့်လွင့်လာသည်ထို့နောက်သူတို့နှုတ်ဦး၏ဇာယတန်စာတင်နန်တို့ကိုနားထောင်ရင်းကဒေါက်တာဟန်ကြီးအားစွန့်ထွက်ပြေးလိုစိတ်ရော့နေသွားပြန်သည်ဒေါက်တာဟန်ကြီးသည်ငယ်ရွယ်သူဖြစ်တော်လဲလေးစားထိုက်သည်ဆရာကဲတို့အားကိုးထိုက်သည်တခါခဲမဲ့မူပြီးမို့လဲပဲရောက်ကြလေးကိုမြမယုံရဲဖြစ်ရသည်မိမိအဖို့ငယ်ရွယ်သူပြီးပြီးလက်လန်းသူများအားရှောင်ရှားနေရ၏ဒေါက်တာဟန်ကြီးမိမိအနာတွင်စောင့်ရှောက်နေသောအခါဘသူမြအနာမကပ်ခဲ့ပြီသို့သောဆရာတခါကပြောမူခဲ့သလိုပင်ဆွေမတော်မျိုးမဆက်လွတ်လပ်တဲ့မိန်းကလေးနဲ့ယောက်ျားလေးရဲ့ခင်မင်ရင်းနှီးမှုကိုပတ်ဝန်းကျင်ကနားလည်ကြပြီမည်မဟုတ်ပေမည်တို့ပင်ချူစင်သောမေတ္တာနှင့်နေကြသည်ကိုချိန်တွယ်၍ပြောတော်လဲမည်သူများမယုံကြည်ကြပေပြီးတော့မိမိကအသက်ကြီးသူတမီးတယောက်အမေသူကငယ်ရွယ်သူလူပြိုစဉ်ပဝန်းကျင်ကမိမိကိုယ်တာအပြစ်တင်မည်ညို့ယူသည်ဖမ်းယူသည်ဟုအပြစ်တင်မိလိမ့်မည်
妈，嗯，小弟也冇懒惰的，都得稍稍干路先别么呢？明明是人，很少冇阿龙我夸奖来的。阿妈，妈咪罗乌来人，怕我没有嘛嘞？今朝阿妹要你演嘞，怕罗拉拉来罗没有啦？搞我原来没的，伊都明明没来人，偏偏一屁股就对你的罗罗。阿妈，我们对呀，也没奈无呀。那那边都啥呀？一些大叔，自家个滴滴答答乱别来的，都个先骂啥来人？你哦，今朝阿妈我别别答答没不落，阿妈今朝我来他爸家，今朝我们有路来人，阿妹啊别别答答没开呢，爸嘞，他说阿妹个都无么多么好啦，阿妈都无吧，阿妈高年人，今朝爸个妈给有么晒不？都个阿皮个。为了来楼来的，生意牛做高压来的，这么着，昨天阿姐因当表情说了，不然妈妈偏来闹我。我那娃的豆豆，豆豆个这么忙掉路呗，不表来到开门门那边开门子，都他妈得边手机查来的个查来呀的，阿偏呢，隔离个跟那着你着嘞，那老娘个苏三进来的，豆豆还记得。这种的苦果，天秋里很多的，面那个麦毛里的，大家的人牛麦麦面露面片，咪咪啊，你今年的的，都你得到了排骨片，多个人谁个人啥呢？格里尼阿嘟嘟，啥的人啊？咪咪天哦，没家看那南京里的个对呀的，到这边那里，格里个也没别来把没，到这没心里了呗。没啊，今朝是妈妈爱不？哦，不都是妈爱打嘞？阿弟是罗啦，有包罗爱妈。哦，有包罗咪爸那个刘姐姐你查嘞？有包罗个咯，侬因为那片内来手臂，老话年来得的。哦，没穿是家长，因那妈多多哩你来的，他家有包罗伊十三一个拿来来的，多多欧闹太远。家是没他姐妹，刘娜娘一对，谁管里面的人，谁面个谁太内衣。阿婆子啊，哥哥来面里嘞，哥阿罗哥面带面皮嘞哩，他大家罗带衰来里啦，因为阿罗又有去那边路哩。大妹妹阿婆子个，特地阿弟家伢里来吧啦，因为阿弟咪，老带叔哥啥边皮啦个啥地里嘞哩，嗯。为着那个一毛月七片皮来的，没穿是刚加班，等你安慰面把碗里来呗。对面的咱们说，忙碌的马路肯定熟了，加些皮来木一枚，哥刚从江北进那个，一枚特地去去送皮来吧。都个哥包的老面弄你那呗，啥可能来月没穿我也上来的，没穿面老我叔叔几人啊？因为嘛，忙了嘛没事务没中，都个忙了吃的，阿哥嘞，他妹妹吃多了，开忙了没吃不？因为都把他嘞塞他，不然嘛别来务没中，不都嘛难来钱呢？因为个因为那边单人比哟，生意不少个嘛没没先别了务，不都嘛难来钱呢咯？阿看那嘛拖拉个的，但那年格里年度老家阿边买着比拖钱呢。三姐比阿牛阿咪面边拉着面大的牙膏，刘然为快月没记得加杯，对么着大么说，门口里的要家里清明庄的汤金锅饼，阿杨说月阿牛阿咪快茶进的家的，一滴锅米米肉白盖肉新皮牙米呢，刘然牙膏谁会比着阿卡，谁念牛爪片，十八年月出来个伊，屋里也没出来进皮的。谁太远落下那边，这种地要过，单单的没的，出这种地要的，吃到下马来月，不都慢慢偏来。谁让你咪咪过，把我家啊当我家的过，看那伊喜欢的，打开吃豆面皮月，阿爷爷过，来月月人生难的，苦了咪咪的无奈，谁当得了的结果偏叫那边，目光要摆多边，要慢慢的要拉的。多多，因为谁个变脸了耶？前两年，哎呀呀个，到底没表面了。
ဆရာနဲ့ဒေါက်တာဟန်ဂျီကဲ့သို့မုံမြတ်တော်စိတ်ထားတတ်သူများရှိတော်လဲအခုဆိုခဲ့တော့အနိုင်အထက်ပြုလို့တော်စိတ်ရှိသည့်ယောက်ျားများကိုလည်းရင်မွေးတွေ့ဘူးသည်ဘယ်ယောက်ျားမဆိုအလမတာကြီးဖြစ်သည်ရူရမျက်နှာမူထက်ပိုင်ဆိုင်လုံမှုကပိုများသည်ဒေါက်တာဟန်ဂျီကထိုကဲ့သို့ပိုင်ဆိုင်လို၍မိမိအားချစ်တာလားပင်သက်ချရင်ကဦးကောင်းကိုလေးတဲ့စာခံရလိုက်မိသည်哦စိတ်မူတောင်ကိုတောင်ကြော်ခဲ့ပါရောလားနေပူပူမြင်ငွေးရှိရှိမှကြုံလွင်၍တည့်ရီကိုတတိထားမိတော့အခါတန်တောင်တို့သွားတော့လမ်းပေါ်ရောက်လာပြီးကုန်းမြင့်တို့တက်လာသည်ကိုတတိပြူမိလိုက်သည်ပဝန်းကျင်တွင်တောရိပ်တောင်ရိပ်တို့ဖြင့်ဥန်ဆိုင်နေသည်တစ်တော်ကြိုးဝိုင်းနေမည်ဖြစ်သည်ပြန်လဲရန်စိတ်ကူးမိတော့လဲစိတ်ထဲတွင်ချီလင်နေသောကြောင့်လေသာတောင်ကိုလမ်းမြော်ကြည့်ရင်ဖျားဖူးရန်စိတ်ကူရမိ၏ထို့ကြောင့်ကတ္တရာလန်ကုန်းမြင့်အထိစပေးနှင်း၍တက်လာသည်အတော်လေးတော့မောဟိုက်လာ၏ကတ္တရာလန်သည်ခလာရ39တောင်ကုန်းနှင့်လေသာတောင်ကုန်းကျောတွင်ပြန့်ပြူးစွာငြိမ်သက်နေသည်လေသာတောင်ကိုကွေးဝိုက်ကဖောက်ထားသည်တောင်ပေါ်တွင်ဆူလာမိစေတီတည်ထားသည်လေကလေးများအတိုင်းတက်လာသည်တောင်ထိပ်ပေါ်တို့ရောက်တော့အခါအတော်လေးမောဟိုက်လာ၏သို့သောအေးမြတော်လေး၏ထီထွေမှုကြောင့်ရင်ထဲတွင်ချမ်းမြေသွားသည်ဝါပင်များကတရှဲရှဲနှင့်တစ်ပင်ကြီးဝါပင်ကြီးများနှင့်အေးချမ်းသောဖျားအရိပ်ပင်ဖြစ်သည်ကုံစုံလေးပေါ်မှလှမ်းကြည့်လျင်လမ်းမကိုစီးမြင်ရသည်အေးချမ်းစွာဖြင့်စိတ်ကိုလွှင့်ပြစ်လိုက်သည်ဘာမှမတွေ့ဘဲငေးမိငေးရငေးမောနေမိ၏အမဟင်ရုပ်တရက်တုံလို့သွားသည်သူသည်မိမိအရေးပါလားလှဲမကြည့်ပဲအောက်နှခမ်းကိုတင်းတင်းလေးဖိကိုက်ထားရင်ကအဝေးတို့ငေးနေလိုက်သည်မိမိဒီမှာရှိတာသူဘလို့သိလဲအမစပိန်နဲ့ထွက်သွားတာကိုကျွန်တော်လှမ်းတွေ့တာနဲ့လိုက်လာတာအမဒီလိုတယောက်တည်းဘာလို့ထွက်လာတာလဲဖျားဘူးလားလားမဆိုင်မတော်ဖြေလိုက်တော့လဲရင်ထဲတွင်စိုးထိတ်သွားသည်ပဝန်းကျင်ကပြောဆိုနေကြသည့်အထိမိမိတို့နှစ်ယောက်ချင်းတွေ့လေသလားဟုပို့အထွင်လွှဲနေပြီလိမ့်မည်အမရဲ့အဝေးကြီးလာရတယ်ဗျာကျွန်တော်ဖြင့်စူးရင်လဲရတာ။ဩကြည်စံကျမဖះကိုဦးမတိုက်ရသည်ဘူးဒေါက်တာပြန်နေလေကျမဖះအာယုံပြူတာကြားတယ်ရှင်မဲ့မြုံပြုံရင်ကမိမိအားစူးဆိုင်ကြည့်နေသည်နေမိတာနေရသည်သူကနှောင်ရင်မွေးစကားကိုအစဉ်အမြဲလိုက်နာမည်မဟုတ်ပေတခါတရံဆန့်ကျင်ပြီးတစုထုပြုတ်တတ်၏ထို့ကြောင့်နှောင်ရင်မွေးသူ့အားအတင်းအကျပ်မပြောရဲပေဖယားရှိခိုးသည့်လူမဖြောင်းတော့ပေသူသည်မိမိအားစူးစိုက်ကြည့်ရင်အတွေ့စိတ်များဝင်နေပေလိမ့်မည်အကယ်၍ရွာသားတို့ဦးဦးမြင်လျင်မိမိတို့အပေါ်အထင်လွဲနေပေလိမ့်မည်ဟင်အမအကြမယ်ဆိုပြုံးလိုက်မိသည်မေတော်နဲ့နန္ဒာရဲ့၍မေတော်အားဥတိုက်ကြောလိုက်သည်ပြီးတော့သူ့အားမော်ကြည့်လိုက်သည်ကျွန်တော်ကိုဘယ်နင်းအောင်လို့လဲအမရဲ့ရင်ထဲနှင်သွားသည်ခေါင်းကိုလေးတွက်စာခါရန်ရင်ကမင်းပြောမဲ့စကားတွေကိုအမနားထောင်မယ်လေကဲဘာပြောချင်လဲပြောသူခေါ်သလိုအမဟုမိမိကိုယ်ကိုနန်းစားသုံးလိုက်၍သူ့မျက်နှာလေးဝင်းပသွားသည်လေထဲတွင်တဖြက်ဖြက်လူးလွန်းနေတော့နှောင်ရင်မွေးစမိများကဲ့သို့သူ့ရင်ထဲတွင်တဖြက်ဖြက်လှုပ်ရှားနေသည်အမကနားထောင်ရုံမဲလားဘာမှပြန်မပြောဘူးလားယင်အမဘသူ့ကိုဘာမှပြန်မပြောချင်ဘူးကလေးရယ်မင်းပြောသမျှအမနားထောင်နေမယ်လေအဲ့ဒါကအကောင်းဆုံးပဲပေါ့ကျွန်တော်မှပြောစရာကုန်ပြီအမပြောဖို့ပဲလိုတော့တယ်လေကျွန်တော်အမကိုပြောထားတာတခုကိုအမပြန်ဖြေလေစကားပြောနေမှာတော့ဒေါက်တာဟန်ဂျီကိုမျက်လွာပြင်း၍တစ်ချက်ကြည့်ပြီးပြုံးလိုက်မိသည်ထို့နောက်ဒေါက်တာဟန်ဂျီရှေ့မှနေ၍လေကရစ်များဘက်သို့ဦးတည်လာခဲ့၏သူကမိမိနောက်မှတဖြည်းဖြည်းလိုက်လာ၏အမရဲ့ကျွန်တော်လေးအမကိုဘာလို့ဒီလောက်ချစ်နေရသလဲလို့စဉ်းစားလို့မရဘူးဗျာညာအိမ်ရောက်ဝင်တိုင်းအမအကြောင်းတွေးရင်းရင်မောနေမိတယ်ဩဒေါက်တာရဲ့ကျမလေးလူတိုင်းအပေါ်မှာစေတနာထားတယ်မေတ္တာထားတယ်ဒေါက်တာအပေါ်မှာလည်းစေတနာထားတယ်မေတ္တာထားတယ်
ဘရောမမညိုးနဲ့တန့်စင်နဲ့မေတ္တာမျိုးနဲ့တန်ရုံးစင်ရှိတယ်။ဒါပေမဲ့ကျမကအပြီးဒေါက်တာကအယူနဲ့လွဲနေတယ်။ကျမပေးတာကစေတနာအကျင့်နာဒေါက်တာရလိုက်တာကဝေဒနာထင်ပါရဲ့ချစ်တယ်ဆိုတာဝေဒနာမဟုတ်ပါဘူးအမရဲ့ပတ်ဝန်းကျင်ကပြောဆိုတာတွေကိုကျွန်တော်ခံနိုင်ပါတယ်အမပြန်ချစ်မှာတော့ကျွန်တော်ခံနိုင်မှာမဟုတ်ဘူးခက်တယ်ဒေါက်တာအနေနည်းလို့တွေ့မိတွေ့ရတွေ့တာလည်းဖြစ်ချင်းဖြစ်မယ်ပြန်စဉ်းစားပါအောင်ကဲပြန်မယ်ကျွန်မဈေးဝယ်စရာရှိသေးတယ်အမစကားမဖြတ်နဲ့ဗျာကျွန်တော်လည်းပြန်ပါပေါ့သူ့စပိန်နဲ့ဘေးမှာကန်လိုက်လာသည်ဒေါက်တာအမေရောပြန်သွားပြီအိုးစိတ်ဆိုးသွားတာပေါ့နော်မိမိအမေကိုဒေါက်တာကစိတ်ငြိမ်စွာဝန်ခံလိုက်သည်တက်ပြင်းရှည်ကြီးခြားရုံကလည်းဖြင့်ဘာမှမတတ်နိုင်တော့ပါအပြန်ခရီးသည်တိတ်ဆိတ်လာ၏တီးတီးအဆက်မပြတ်မြည်နေတော့ကားဟွန်းတန်ကြောင့်ရင်မွေးတို့စပိန်လေးဘေးကပ်ပေးလိုက်သည်ကားကဟွန်းရှည်ကြီးအဆက်မပြတ်တီးကသူတို့ကိုကြော်တက်သွားသည်ကားထဲမှာယူပါဦးပါသွားတယ်။အော်မတိဟန်နေနေလိုက်တော့လဲရင်ထဲမှာနွမ်းလျရသွားသည်။အပြန်ဈေးအဝင်တွင်ဒေါက်တာဟန်ကြီးကဈေးထဲသို့တကောက်ကောက်လိုက်နေပြန်သည်။ကရင်တားလပေါ့ရင်ချက်ကျွေးပါလားအမ။မစားရတာကြပြီ။အတော်ပဲအိမ်မှာမြင့်ဆက်တွေရှိတယ်။နောက်ဘာစားမလဲ။ကျဲဟင်းကားသည်ကလေးပူစာတကယ်လို့ပူစာနေသည်။ထို့အခါရင်မွေးဤစိတ်ထဲတွင်ကြည်နူးမိသည်။စောစောကပင်မနှွမ်းနေတော့စိတ်များပြေပြောက်သွားလေသည်ကျွန်တော်6နာရီလောက်လာခဲ့မယ်နော်အမထမင်းစားဆောင်နေနော်ကလေးကိုလည်းပြောလိုက်ပါသူနဲ့လမ်းခွဲပြီးကလေးကြောင်းချိန်အမီပြေးလာရသည်ကလေးကတစ်ပင်တစ်ပင်ကိုမြင်ရင်စောင့်နေရမှမိမိအားမြင်တော့အခါဝမ်းသာအားရခုန်ပေါက်ပြီးစပိန်နောက်တို့ခုန်တက်လိုက်သည်မို့နောက်ကျတယ်နော်ဘယ်ဝင်နေရလဲမမှန်ပြောကလေးကမိမိခါကိုဖယင်ကငုံနှွက်နှွက်အတန်လေးနဲ့မေးလိုက်သဖြင့်ချီနူးစွာရီမောရင်ကဒီမာလီဈေးဝင်ဝယ်ခဲ့တာပဲဒေါက်တာဟန်ကြီးတောင်ညနေထမင်းလာစားလိမ့်မယ်ကလေးကိုစောင့်နေလို့မှာထားတယ်ကလေးကပဲကလိုင်းစားချင်တာတခါတရံဒေါက်တာဟန်ကြီးကခရူးဆိုင်ကြီးထင်နေရင်မနာလိုဖြစ်တတ်သေးထို့ကြောင့်ကလေးဤမလိုစိတ်ကိုမတိဟန်ဆောင်ကဟိုတနေ့ကပြောတော့တလပေါ့ရင်ချက်စားကျင်နေဆိုဒါကြောင့်မိုးဝင်လာတာပဲကလိုင်းစားကျင်ရင်မနဲ့ပြန်မစားနော်ညကလေးကပဲစိန်ထားမယ်မနဲ့မှကရင်မစေးသွားပြီးအသေးရွယ်ပြေးဝယ်ရတာပေါ့နော်ကလေးကဘာမှမပြောတော့ပဲညင်သွား၏အိမ်ရောက်တော့မိဖို့တဲ့ဈေးချင်းပြေးထားပြီးအဝတ်အစားလဲလိုက်၏ကလေးကလည်းကြောင်စင်းကိုချွတ်လဲပြီးသူ့အားတောင်းဝန်ပေးထားသည့်အတိုင်းတပြက်စီကန်၍အိမ်တန့်ရှင်ကြီးကိုစားလိုက်ပြီးမှမိုးဝလာကုန်မယ်နော်အေးအေးကရင်စည်းစားလေးများဖြင့်မိသွေးမိကိုငွှင်းလိုက်သည်ထို့နောက်မိဖို့ဘေးတွင်ဖင်တိုင်ကုန်လေးချပြီးဆယ်ဆက်သလိုအလုံးရှုပ်သွားသည်မိုးကလေးဘာလုပ်ပေးရမလဲတခါတရံကလေးကိုဘာခိုင်းရမှမသိပေချက်သွန်နှွားခိုင်းလျင်လက်ဓာရှာမှဆိုသည်မယုတ်တီထောင်းခိုင်းလျင်မွန်းသွားမှာဆိုသည်မိဖို့နဲ့ပတ်သက်၍လဲပူမာဆို၍မခိုင်းရဲ့ပြီးပြီကလေးကလေးပါတာအင်စာတွေပြီးအောင်လုပ်လေခဏကြာဥဥဒေါက်တာလာလိမ့်မယ်ကလေးထွက်သွားပြီးအထင်နဲ့မိမိလှုပ်ရှားများဆက်လုံနေသည်ရေစိမ်ပြီးဆက်များကိုခပ်ဖွားဖွားလေးထောင်းလိုက်သည်မညက်တညက်လေးထောင်း၍တာလပေါ့ဟင်းနဲ့ထဲချက်လျင်အလွန်တောက်ကောင်းသည်မိုးဟင်อู้อู้ดอกตาลายินนี่กะลีเปาะเด้มูอู้อู้ดอกตาโกอยู่ไล่ป่ะล่ะพยายีอู้อู้ดอกตากะมูโกแลตึกฉิดเด้กะลีโกแลตึกฉิดเด้แหกะลีรึ3อย่างอดุดุนี่ปี้คยี้ฤทั่วเนยะยินตึกกองมาเบ๋นอเปาะเสียกองมาบ่อกะลีเยกะลีดีดอกตาฮั่นจีอบ่ออาโกเซ่ตวยตาเซ่ญาเนกะลีปี้ปี้พื้นหะเปาะจินน่ะผิดติโทจ่องသောသားစိတ်များကိုလျှော့ချလိုက်ပြီးကလေးရဲ့ဦးဦးဒေါက်တာကတိတ်တဘောကောင်းပါတယ်ဒါပေမဲ့အတူနေလို့မဖြစ်ဘူးမိုးကသူ့ကိုမချစ်ဘူးကလေးကိုပဲချစ်တယ်ကလေးနဲ့အမင်းနေသွားမယ်ကလေးကသူ့ကိုမိုးထက်ပိုချစ်နေသလားမိုးထက်ပိုမချစ်ပါနဲ့ကလေးရဲ့အိုးမိုးလောက်ပဲချစ်ပါလေ
ကလေးပြောနေကြတဝန်းတို့စကားအတိုင်းပြန်ပြောလိုက်၍ကလေးကကျေနပ်သွားပြီးမိမိပခုံးကိုဖက်ရင်းကမိုးကလေးကအချစ်ဆုံးပါမိုးကလည်းကလေးကိုအချစ်ဆုံးပဲကလေးအပြင်ဘသူ့ကိုမှမချစ်ဘူးနောက်တခါဥဦးဒေါက်တာနဲ့အတူတူနေဖို့မပြောရဘူးနော်ဥဦးဒေါက်တာကဧည့်သည်ပဲဧည့်သည်ဆိုတာခဏပဲလာမှာပေါ့အချိန်တိုင်းရင်အိမ်ပြန်ကြတာပါပဲကလေးရဲ့ကဲကလေးမိုးလွတ်ပါဦးမိုးဟင်းချက်လို့မပြီးသေးဘူးလေကလေးအိမ်ရှိသွားနေနော်ចောင်းစာတွေပြီးအောင်လုပ်ထားနော်ចောင်းစာနဲ့ပတ်သက်လာရင်အလိုမလိုက်တတ်မှန်သိတော့ကြောင့်မိမိပါကိုအတန်နှမ်းပြီးအိမ်ရှိတို့ပြေးထွက်သွား၏ဒေါက်တာဟန်ကြီးစားကျင်နော်ချက်ဟင်းကားသည့်ကိုနွမ်းအီနေအောင်ကြော်ပြီးမှအစာများထဲကပြန်ချက်လိုက်သည်ပြီးတော့တလဘော့ဟင်းကြိုကိုတည်ထားရင်ကမန်ကရန်ရေချိုးလိုက်သည်မိမိရေချိုးနေစဉ်ကလေးကတနခါတွေးထားသည်အဝတ်အစာထုတ်ပေးထားသည်ဤကဲ့သို့အလိုက်တိတတ်မှုလေးများကမိမိရင်ကိုချမ်းမြေ့စေသည်ဟောအိမ်ရှိကသပိန်းနဲ့ကြားတယ်ဥဦးလာပြီထင်တယ်ကလေးကမိမိတနခါလေးနီကိုထိုင်ကြည့်နေရမှအိမ်ရှိမှသပိန်းနဲ့ကြောင်းထားပြေးသွားသည်တပြင်းလေးတစ်ခုကိုမတက်မတာချမိလိုက်သည်မိမိပတ်ဝန်းကျင်တွင်အတိုင်းဝိုင်းတစ်ခုလုံးကပင်ဒေါက်တာဟန်ကြီးအားလူလာနှစ်သက်နေကြသည်ကလေးကိုယ်တိုင်ကနှစ်သက်နေသောကြောင့်ရင်ထဲတွင်ပူပန်မှုလေးဖြစ်လာသည်မိတို့ပင်ဖြစ်စီမိမိရင်ထဲတွင်ဆရာအားဖဲထုတ်မပေးနိုင်မိုးရေဧည့်သည်တဲ့မိုးနဲ့တွေ့ကျင်လို့တဲ့အော်ထိုင်ခိုင်းလိုက်ကလေးမိုးအခုပဲလာခဲ့မယ်ကလေးပြန်ထွက်သွားသောအင်းကြီးကိုကမန်းကရန်လဲလိုက်သည်ကလေးကနော်ရင်မွေးသမီးလားဟုတ်ကဲ့ဩနော်ရင်မွေးသမီးကကြီးလာပါရောလားအင်းလေးကြာပြီပဲရင်ထဲထိတ်ခဲနေဖြစ်သွားသည်မျက်နှာစိမ်ဧည့်သည်မဟုတ်ပဲမိမိနှင့်တီဟောင်းကျွမ်းဟောင်းငယ်ပေါင်းဧည့်သည်မှရိမ့်မိလိုက်၍ကမန်းကရန်ထွက်လာသည်ဟဲအံ့ဩလွန်၍ပါဇက်မှလှုပ်ခနဲဩလိုက်သည်ဆရာသာစောစောသူကမိမိအားပြုံပြုံကြီးကြည့်ရင်ကမင်းကဟိုငငယ်ရထက်ပိုလာနေပါလားရင်မွေးရဲ့ကလေးရှိမှအပြောခံနိုင်ရ၍မျက်နာရဲကနေဖြစ်သွားသည်စစောအခုပဲလာတာလဲဒီကိုဘာလာလုပ်တာလဲဆရာဆရာရောမှာပဲလာရင်အမလေးရင်တော့ရင်မွေးရဲ့မိကွန်းတွေများလွန်းလို့ကျွန်တော်ဘလို့ဖြစ်ရမှန်းတောင်မသိတော့ဘူးသူကအာပါဒရရီမောလိုက်တော့လဲမိမိရင်ထဲတွင်ဆက်ဆက်ကနာကျင်သွားသည်ဆရာအားတတိယစိတ်တန်တာစိတ်များဖြင့်မျက်ရည်များရွေဝဲ၍လာလေသည်စော့ခဲမှတဝန်းခွဲကဒေါက်တာယူပါဦးလေ။အော်နေလေကနှောင်ရင်မွေးနဲ့ဒေါက်တာဟန်ကြီးကိုတွေ့လိုက်လို့စုံစမ်းရင်းတွေ့ကျင်လို့လိုက်လာခဲ့တာ။စော့ဒီကိုအလဲတက်တက်လာတာပါ။သူဟောက်စာကျင်ဘွားကဇော်နဲ့အတူတူပဲပေါ့။အော်အံ့ဩမှုများဖြင့်ဇော်အားငေးကြည့်နေမိသည်လေးလေးတော့ရော့ပါလို့နှင်းလို့ကောင်းတော့မယ်လေမမြင်ချင်မှမရှိတော့ဘူးလားယင်မသိပါဘူးပျောက်နေတယ်ဆရာရဲ့အောက်နှခမ်းကိုတင်းတင်းကြိုက်ထားရင်းကဝေးလာတော့မျက်ရည်များကိုကြိုးစား၍ထိန်းချုပ်လိုက်သည်ဇော်ကရိပ်မိဟန်ဖြင့်တမီးနာမည်ဘယ်လိုခေါ်လဲယင်နော်သဲဆူအာတိတ်လာတဲ့နာမည်လေးပါလားသမီးပြပြရောရင်ကလေးကမိမိအားလှမ်းကြည့်သည်ရင်ထဲမှာတင်းကျပ်သွားသည်ဇော်ကဒေါက်တာယူပါဦးစီကအကြောင်းဆုံးအကုန်လုံးသိရသားနဲ့ဘာလို့မေးတာလဲကလေးအဖေကနော်ရင်မွေးကလေးအမေကလည်းနော်ရင်မွေးပဲကလေးဘွားမှာတူဦးဒီတော်အားထားရာကနော်ရင်မွေးပဲနော်ရင်မွေးရဲ့ဘွားဟာနော်တဲစုဟာဟာကြိုက်သွားပြီရင်မွေးကြီးဒါနဲ့များကွာဟောခမဦးဒေါက်တာလာနေပြီကလေးရေးသွားကြပါအောင်ကလေးအားအတင်းတွန်းလွှတ်လိုက်ပြီးဇော့ကိုလှမ်းကြည့်သည်ဇော့ကလေးမသိတဲ့အကြောင်းကိုဘာမှမပြောပါနဲ့နော်အဖေသေးပြီဆိုတာပဲသိပါစေကလေးအတွေ့အမြဲတန့်စင်နေပါစေဇော့ရဲ့ရင်မွေးလောကမှာကလေးရလွယ်လို့ဘယ်သူမှဂရုမစိုက်နိုင်ပါဘူးဆရာကိုတော့စွန့်လွတ်ခဲ့တာပဲအခုလဲအချစ်ဆုံးဆရာပဲလားရင်မွေးကလေးနဲ့ဒေါက်တာဟန်ကြီးကအိမ်ပေါ်တို့တက်လာသည်ဟုတ်တယ်ဒါတော့ဘရောမမပြောင်းလဲတဲ့သစ္စာစကားပဲဒေါက်တာဟန်ကြီးက
咪咪啊，拿么来多么老呢？来进来的，叫开你的手过来，进来一，来到这，他妈还得要你拿来多呗？哈，阿哥说，到这很几个，王大阿爷过来的，见表面毛人，对面里看不来伊，到这很几要说吧，偏不如参加来的。说的，阿看把文件我寄去，一看进来么，咪咪啊，阿听得很独立。阿妈那个，阿哥说呢，不露地里来嘞。哥屋里那把特别地了吧？阿英啊，农业没收，特别没便宜了呗。谁有嘛嘞？农业没干，那没几百亩好啦，怕这边呢，标的没地。阿爷爷哥，阿小别人啊，说啊，你老王今年几年多？กะลีละกูซวยล่ะกะลีมูรุทะมิมวยเปลี่ยนซูอูรุลุลุละละสกาเปียวบาซีซอดีมาทะมิซาตวาหนอกะยินตาละป่อหินฉะเตอามะซายาละจาบีเวอะมะตวามะละยาเวซาบูดาซาดาบ่อฮันจิยอซามาล่ะตู้โกตาละป่อหินฉะไตขอจ้วยยาล่ะลีตูรุบาเปียวนี่ดีโกมิมิมะจาลูนี้บู่เรวินบีทะมิวายโกดาเปลี่ยนไลดีกะลีกะเอชีโกขังแกจีนเอริลูจีกะตะမျိုးเวหนอมูมูรุงเงงเงกระเเกะคินลาดาตะบอก้ามาเรมิ่ผัดเนตะญีนทีไซกะเลเมียตาละบ่อฮินเนรึงมยุจีปอจีผิเนติสยาติมิเซ็งแมมะโกอะลอนเนตะตะติอะมะตะวามากะตุเทโกอะไลติติเซบิลิงตูกะอายะปายะสาตะติดอกเตอร์ฮันจีกะมูတဏှီတိဘက်ကလေးများကိုသာရွေးစားတတ်သည်မိတောက်နေလျက်ကမိဖို့ကိုရက်ခတ်နေမိသည်ငမည်ချင်းကိုချစ်တော်စရာနန္ဒမိတ်ကိုမခွဲဘူးဟုတော်စရာသည်အဘယ်သို့သောအရက်ဒေသတို့ရောက်နေပါသနည်းအိမ်တော်ကြလို့ထွက်တော်လေရောသလားဆရာအိမ်တော်ပြုမိယူမိမိဘယ်တော့ကားများမထင်ခဲ့ကလေးလက်ဖက်ပွဲပြင်ထားနော်ဇပွဲဝိုင်းကိုလင့်၍အပြင်းမဲ့ထုတ်လာသည်ဒေါက်တာဟန်ကြီးကကမန်းကရန်ထလာပြီးလှမ်းယူလိုက်သည်သူကအင်းရှင်ကဲ့သို့ပင်ဖြာရောစပွဲကင်းမှခင်းပေးနေ၍ဇော်ကမချိုမချင်းအပြုံးနှင့်ငေးကြည့်နေသည်အမတို့ပါတခါလဲစားနော်အိုးရပါတယ်ဒေါက်တာတို့စားနေပေါ့ဘယ်ဟုတ်မလဲငငယ်ကလို့ရင်မွေးအပါတို့နဲ့စားသလိုပျော်ပျော်ပါပါစားကြတာပေါ့တမီးကိုလည်းခေါ်ပါရင်မွေးအစဉ်အမြဲပြောင်းလဲတဲ့လောကမှာရင်မွေးကိုမပြောင်းလဲစေချင်ဘူးသောစကားသည်ဘဲအတိုင်းအတာထိရောက်သွားသည်ကိုတတိထားမိတော့အခါနာကြီးစွာမဲ့ပြုံပြုံးလိုက်မိသည်မပူပါနဲ့သောရင်မွေးဟာငါဘအိမ်တူကရင်မနော်ရင်မွေးပါဘယ်တော့မှမပြောင်းလဲဘူးဇော်နဲ့ဝီပြီးနောက်ပိုင်းမှာရင်မွေးပြောင်းလဲတာကတော့မိခင်နော်ရင်မွေးဖြစ်တာတခုပါပဲဆရာကိုချစ်တဲ့စိတ်ဟာဘယ်တော့မှမပြောင်းလဲဘူးစိတ်ချဆရာကိုတွေ့တဲ့အခါပြောပြလိုက်ပါဆိုရင်လောကလိုင်းကြီးတွေကြားကနေမယိုင်လေးပဲနဲ့ဆရာကိုစောင့်နေစေပါလို့လေစောမျက်နှာပြုံးသွားတော့လေဒေါက်တာဟန်ကြီးမျက်နှာမှိုင်းမုံသွားသည်ရင်ထဲမှာစူးနစ်သွားသည်ထိုနေ့ညနေထမင်းဝိုင်းတွင်ဇော်နှင့်ကလေးသာထမင်းစားမိလူဖြစ်၏ဒေါက်တာဟန်ကြီးကမျောလင်းချက်ပုံဆုံးသူပမာလှုပ်ရှားမှုများကအသက်မပါတော့ပြီဇော်ကသူ့တွင်သမီးလေးတဦးရှိပြီဖြစ်ကြောင်းသူ့မိန်းမကသူ့ထက်ငယ်၍အလွန်ဆိုးကြောင်းပြောပြနေသည်မိမိကဟန်ဆောင်နိုင်သူပြီးပြီးဝင်ရော၍စကားများပြောနိုင်တော်လဲဒေါက်တာဟန်ကြီးကမူငင်းငိုင်နေ၏အပြန်တွင်ဇော်ကမိမိအားမဆသာဆသာစသွားသေးသည်အဆွေအလန်းကြီးလွန်းတဲ့ခမည်းတော်နှစ်ယောက်ကိုပြန်ပေါင်းဖို့ကျွန်တော်ကပဲအောင်တွေပေးရမှာပေါ့ဗျာအလိုဖရာကြီးမင်းကအလုပ်ပြောင်းစားတင်းနေပြန်ပြီလားရင်မွေမေထရွန်ကမိမိပြောင်းရွှေ့ခွင့်6လောက်ကိုဖတ်ရင်တအံ့တော်ပြောလိုက်သည်ဟုတ်ကဲ့ဒေါက်တာဟန်ကြီးမသိစေနဲ့နော်အင်းမင်းသာပြောင်းသွားရင်အခြေအနေကတမျိုးဖြစ်သွားနိုင်တယ်ရင်မွေဒီမှာဒေါက်တာဟန်ကြီးအတွက်ကရင်ပြည်နယ်ကိုပို့စင်ကြလာတာ3ရက်ရှိပြီသူကမင်းမသိအောင်ဖုံးထားခိုင်းတယ်ဖရာကြီးရင်ထဲလွတ်ဟသွားသည်တုံရီတော်လက်များဖြင့်စာရွက်ကိုဂိုင်ကြည့်လိုက်သည်ဒေါက်တာဟန်ကြီးဤဆန္ဒသဘောထားအရကချင်ပြည်နယ်မြကြည်နာတို့ပြောင်းရွှေ့ခွင့်ပြုလိုက်သည်ဖြစ်ရလေဒေါက်တာရဲ့တကယ်တမ်းပြောင်းရမှာကရင်မွေးပါရင်ထဲမှာ
ဆရာမေတ္တာထဲမတာတောင်းမှမလျှော်တဲ့မေတ္တာနဲ့ချစ်နေမယ့်ဟန်ကြီးကိုမမေ့ပါနဲ့ဗျာ။ရင်ထဲမှာစွန့်နှင်သွားသည်။သူသည်မိမိရဲ့ဆရာမဟုတ်ပါ။သို့သောဆရာလိုစကားကိုပြောနေလေပြီ။မေတ္တာဆိုတာပေါင်းဆက်ရယူမှာမဟုတ်ပါဘူးဟုတော့ဆရာစကားတန်လေးကနားထဲတွင်ဝဲပြန့်လာသည်။အလိုလိုစီးကြလာသောမျက်ရည်များကိုလက်ဖမိုးဖြင့်တုပ်လိုက်ရင်ကအားငယ်စိတ်များဝင်လာသည်ဆရာအားခွဲခွာစဉ်ကမိမိသည်ဤကဲ့သို့မျက်ရည်ကြာရသည်ထိုစဉ်ကလည်းရင်နာမှုပူလောင်မှုဝမ်းနည်းမှုများဖြင့်နန္ဒမိတ်ရွာစစ်တောင်းမြေကဘာတွင်ဆရာနှင့်မိမိနှစ်ဦးငိုခဲ့ရသည်ခွဲခွာမှုအတွက်မျက်ရည်ကြာခဲ့ရပါသည်